မြန်မာနိုင်ငံသတင်းမီဒီယာကောင်စီဝန်ကြီးဟာပြီးခဲ့တဲ့ဖေဖော်ဝါရီလ19ရက်နေ့ကအွန်လိုင်းကအစည်းအဝေးတစ်ခုကျင်းပခဲ့ပါတယ်။အာဏာသိမ်းစစ်ကောင်စီကိုလက်မခံနိုင်တဲ့အတွက်အဲ့ဒီနေ့အစည်းအဝေးမှာတထိုင်တဲ့ကောင်စီဝင်အဖြစ်ကနှုတ်ထွက်သူ15ဦးရှိပြီးနောက်ပိုင်းမှာနှုတ်ထွက်သူ9ဦးရှိတယ်လို့ကောင်စီဝင်ဟောင်းတဦးဖြစ်တဲ့ဦးမြင့်ကျော်ကပြောပါတယ်ခင်ဗျာ။သတင်းသမားတွေဖမ်းခံရတယ်၊ရိုက်ခံရတယ်၊တရားစွဲခံရတယ်ဆိုရင်ဂျားဝင်ဖြည့်ရှင်းဖို့ဆိုတဲ့ဟာမျိုးကမဖြစ်နိုင်တော့ဘူးပေါ့နော်ဒါကျွန်တော်တို့ထွက်တဲ့လူတွေယူဆတာနောက်တစ်ခါတော့ဥပဒေတွေပြန်ထမ်းပြင်ဆင်လိုက်တဲ့ဟာ95ခါလို့စသဖြင့်ဒီဟာတွေကမီဒီယာသမားတွေနဲ့လည်းသက်ဆိုင်တယ်အခုထင်တဲ့အတိုင်းပဲပေါ့နော်95ခါနဲ့အခုတန်းစီပြီးတော့သတင်းသမားတွေအမှုဖွင့်လာတာနောက်တစ်ခါတော့အဲ့ဒီရက်တွေမတိုင်ခင်တွေကစစ်ကောင်စီတို့စစ်ဆိုရအာဏာသိမ်းစစ်ဆိုရတော့မတုံ့ဆွဲရအောင်ဆိုတဲ့တတိပိစာတွေကကောင်စီရတဲ့ဆင်ပို့တယ်။ကောင်စီရတော့ဒီဟာကသတင်းမီဒီယာတွေရဲ့ဆုံးဖြတ်ခွင့်ပဲ။ကျင်းဖို့ဘာမှမချုပ်ပါဘူးဆိုတော့အဲ့ဒီဟာသတင်းဌာနတွေလည်းအခုတင်ထိတော့သူတို့ပြောတဲ့ဟာမျိုးလိုက်နာပြီးတော့လောက်တာတော့မရှိဘူး။အဲ့ဒီကောင်စီကနှုတ်ထွက်ခဲ့သူတွေထဲမှာဦးစောသာထုကိုနာမည်ကျော်ကာတွန်းဆရာမောင်မောင်ဖောင်တိန်လည်းပါဝင်ပါတယ်ခင်ဗျာ။အစိုးရတရားမဝင်အစိုးရတရားဖြစ်လာတဲ့အတွက်ကျွန်တော်တို့ကျွန်တော်တင်နေဆိုပြီးတော့အတင်းရဲ့ဆုံးဖြတ်ချက်နောက်ကျွန်တော်ကိုယ်တိုင်သဘောဆန္ဒနဲ့လှုပ်ထွက်ခဲ့တာပါအဲ့ဒီမတိုင်ခင်တည်းကထွက်တဲ့ပုံကိုယ်ကြီးလည်းရှိပါတယ်ကျွန်တော်တီးရသလားကအဖွဲ့ဝင်အနေနဲ့ပေါ့နော်နှစ်ယောက်ပဲကြံခဲ့တယ်ဒီတော့ကနေပြီးတော့သူတို့လိုက်ပြီးတော့ထုတ်ပယ်တယ်ဆိုတဲ့ဥစ္စာအပေါ်မှာတော့ကျွန်တော်စိတ်ထဲဘလို့မှလည်းမနေပါဘူးဘာလို့ကျွန်တော်တို့ကအရင်တည်းကထွက်ပြီးသားပဲဆိုတော့လေသူ့ပါသူထုတ်ဖြုတ်အဲ့ဒါအသိအရေးမကြီးဘူးလို့ကျွန်တော်ထင်တာပါလက်ရှိခေတ်ပြက်ကြီးအတွင်းစာနယ်ဇင်းသမားတွေလည်းအများသူငါနီးသူဒုက္ခဆင်းရဲတွေကိုခါးစီခံနေရတာပါ7 day ကတော့ရုံးကန်ပြီးတော့ထုတ်နေတော့မယ်သူတာဝန်ကျတဲ့သတင်းမီဒီယာတစ်ခုအနေနဲ့ကျွန်တော်မြင်တာပေါ့အခုရက်တီရတော့ခက်ခဲတာတော့လောလောဆယ်တော့ကျွန်တော်တို့ဆိုရင်စာပုကားနဲ့ရက်တီနေတဲ့လူတွေဆိုတော့အခုဆိုရေးစရာတားစရာနေရာတွေမရှိတော့ခါတော်တော်ကြက်တဲပါတယ်ဒါပေမဲ့ဟလာနိုင်ငံတော်အနေနဲ့ဖြစ်နေတဲ့ကပ်ဘေးဖြစ်နေတဲ့အခါကျတော့လေကျွန်တော်လည်းဒီကိစ္စပေါ်မှာတော့ဘယ်လိုမှမပြောလို့ပါဘူးရင်ဆိုင်ရမှာပေါ့ဘယ်တတ်နိုင်မလဲစာနယ်ဇင်းသမားတွေအတွက်စာဝင်နေရေးပြဿနာအပြင်အန္တရာယ်များတဲ့ကာလတစ်ခုလည်းဖြစ်တယ်လို့ဦးမြင့်ကျော်ကပြောပါတယ်အခုလို့ဆန္ဒပြနေမှာအရင်နဲ့ခံရနိုင်တယ်ဟိုသတင်းသမားဆိုပြီးညှို့ပြီးတော့ပို့ပြီးတော့လည်းနှိပ်စက်ခံရနိုင်တယ်နောက်တစ်ခုကဖမ်းခံရနိုင်တယ်တရားစွဲခံရနိုင်တယ်ပြစ်ပေးခံရနိုင်တယ်ပေါ့နော်ဥပဒေနဲ့ညီပြောပြီးမယ်ဥပဒေတွေကဘယ်လိုခေါ်မလဲလက်မှတ်ထိုးပြီးထုတ်လို့ရတဲ့ဥပဒေတွေဖြစ်နေတယ်ဒီဥပဒေတွေကစစ်ဆိုရရဲ့လုပ်တဲ့ဟာတွေကိုအတည်ပြုပေးမယ်ဥပဒေတွေဖြစ်နေတယ်မြို့တော်များများမှာသတင်းတောင်းတွေစောင့်ကြည့်တာတွေသူတို့စောင့်ကြည့်ကြအောင်တမင်မတိတိအောင်ပြတာတွေပြောတာတွေပေါ့နော်အိမ်ကြီးနားမှာလာမေးွားဒီသတင်းဌာနဒီသတင်းတောင်းဒီမှာနေလားဆိုဒီရဲတွေ SB တွေစားပါလာမေးတယ်ဒီနီးမျိုးနဲ့ချိန်ချောက်တော့တချို့လည်းရှောင်ပြီးတော့နေပြီးတော့အလုံးလုံးနေရရှိတယ်အခုဆိုရင်ထိမ့်သိမ်းခံတာ12ယောက်လောက်ရှိတယ်တရားစွဲတာ2ယောက်ဆို14ယောက်လောက်မှုကိစ္စနဲ့ရင်ဆိုင်တာရှိတယ်ယာယီဖမ်းဆီးခံရတဲ့လူပေါင်းရင်တော့အားလုံး30လောက်ရောက်သွားပြီဒီတလအတွင်းမှာပဲစာနယ်ဇင်းသမားတွေကို CDM ကွင်းနဲ့ဝန်ထမ်းတွေနီးတူထောက်ပံ့နေသူတချို့ရှိတယ်လို့သတင်းကြားရပေမဲ့ဘယ်လောက်ထိထိရောက်ရောက်ကူညီနိုင်တယ်လဲဆိုတာမသိရပါဘူးခင်ဗျာ